ဒီကောင်လေးဟာနာနိုမုတ်ဆေးဘူးတပူးကိုတွေ့သွားခဲ့တယ်သူကဆက်စုချင်းစိမ့်နဲ့နေရန်ပေါ်မှာစူပါခွေးတစ်ကောင်ရဲ့ပုံကိုဆွဲလိုက်မိတာပေါ့ဒါပေမဲ့သူမသိလိုက်တာကတော့အဲ့ဒီစူပါခွေးကတကယ်အသက်ဝင်လာခဲ့တယ်ဆိုတာပါပဲစူပါခွေးဟာမက်စ်ကိုသူ့ရဲ့တခင်လို့တတ်မှတ်ပြီးအိမ်ထိတိတ်တဆိတ်နောက်ကနေလိုက်လာခဲ့တယ်နောက်တစ်နေ့မှာတော့စူပါခွေးဟာမက်စ်နောက်ကိုကြောင်းအထိပါခိုးလိုက်လာခဲ့ပြန်တယ်အဲ့ဒီမှာတင်လူမိုက်အုပ်စုကမက်စ်ကိုလာရောက်ပူချအနိုင်ကျင့်နေတာကိုမြင်သွားခဲ့တာပေါ့မက်စ်ကပြန်မချရဲပေမဲ့သူ့ရဲ့ခဲတဲ့အိတ်ကရုတ်တရက်အလိုလိုလေးလေးလွတ်တက်သွားပြီးလူမိုက်တယောက်ကိုအချိန်နဲ့စောင့်မိသွားခဲ့တယ်အဲ့ဒီလူမိုက်ကဒေါသထွက်ပြီးမက်စ်ကိုလက်သီးနဲ့လွှဲထိုးလိုက်ပေမဲ့မက်စ်ကအလွယ်တကူပဲရှောင်တိန်နိုင်ခဲ့တယ်ဒါကိုအနားမှာရက်ကြည့်နေတဲ့အဲလစ်ဆိုတဲ့မိန်းကလေးတွေ့တော့မြင်တက်သွားတာပေါ့အဲ့ဒီနောက်လူမိုက်အုပ်စုကတယောက်ပြီးတယောက်ဝိုင်းတိုက်ခိုက်ကြပေမဲ့မက်စ်ကအကွက်တိုင်းကိုရှောင်နိုင်ခဲ့ရုံတင်မကပဲပြန်လဲခုခံပြီးသူတို့ကိုအောင်မြင်စွာမောင်းထုတ်နိုင်ခဲ့တယ်မက်စ်ဟာသူကိုယ်သူဘာလို့ဒီလောက်တောင်တမ်းမာသွားရတာလဲဆိုတာနားမလည်နိုင်ဖြစ်နေခဲ့တယ်ဒါပေမဲ့ညကသူဆွဲခဲ့တဲ့စူပါခွေးပုံစံဟာနေရန်ပေါ်ကနေပျောက်ကွယ်သွားတာကိုသူသတိပြုမိလိုက်တယ်အဲ့ဒီအချိန်မှာပဲအသက်ရှင်နေတဲ့စူပါခွေးကသူ့ရှိမှဖုံးကနေပေါ်လာပါတော့တယ်မက်စ်လည်းကြောက်လန့်တကြားနဲ့အိမ်ကိုချက်ချင်းပြေးပြန်လာခဲ့ပေမဲ့အခန်းထဲရောက်တော့စူပါခွေးကသူ့ကရင်ပေါ်မှာအစင်သေးရောက်နေတာကိုတွေ့လိုက်ရတယ်စူပါခွေးကကြောင်းမှာလူမိုက်တွေကိုနှိမ်နှင်းပေးခဲ့တာသူပါလို့မက်စ်ကိုပြောပြလိုက်မှပဲမက်စ်လည်းစူပါခွေးဟာသူ့ကိုကူညီဖို့ရောက်လာတာဆိုတာကိုယုံကြည်သွားတော့တယ်ဒါပေမဲ့မက်စ်ကစူပါခွေးရဲ့ရုပ်သွင်းပြင်းကြောင့်လူတွေလန့်ကုန်မှာကိုစိုးရိမ်နေလို့မှာပဲအဲ့ဒါကြောင့်စူပါခွေးကသူ့ရဲ့ကိုပြောင်းနိုင်တဲ့စွမ်းအားနဲ့ပုံသဏ္ဍာန်ပြောင်းလဲနိုင်တဲ့စွမ်းအားတွေကိုပြသလိုက်တယ်အဲ့ဒီနောက်မက်စ်ကစူပါခွေးကိုပါတီပွဲတစ်ခုကိုခေါ်သွားခဲ့တယ်အဲ့ဒီပွဲမှာလူမိုက်ကလမ်းဘေးကခုံမှုတွေလုပ်ပြနေပြီးမင်းကလေးတွေအားလုံးကသူ့ကိုဝိုင်းအော်အားပေးနေတာကိုမက်စ်မြင်ဖြစ်အောင်မြင်လိုက်ရတယ်ဒါကိုတွေ့ပြီးမက်စ်ကတဝင်းတိုမနာလို့ဖြစ်သွားတဲ့အတွက်စူပါခွေးကမက်စ်ကိုတကိုယ်ရီဖက်ရှင်အလှဆင်ပေးလိုက်ပါတော့တယ်10 မိနစ်အကြာမှာတော့မက်စ်ဟာလူတစ်ယောက်လုံးလုံးဝပြောင်းလဲသွားခဲ့တယ်သူဟာပါတီပွဲတွေကိုပြန်ဝင်သွားပြီးလမ်းဘေးကခုံမှုနဲ့နေရန်ဆေးချင်မှုကိုပေါင်းဆက်ပြီးကပြလိုက်တယ်ခက်နေရင်နဲ့နေရန်ပေါ်မှာဆေးတွေလိုက်မှုလိုက်တာမကြခင်မှာပဲအဲလစ်ရဲ့ပုံတူရုပ်ပုံကြီးတစ်ခုနေရန်ပေါ်မှာပေါ်လာပါတော့တယ်ဒါကပဲအဲလစ်ကိုမက်စ်အပေါ်အမြင်အသစ်နဲ့လေးစားအားကျသွားစေခဲ့တယ်